Prophet
şeye bak. Dilin mi var böyle? Peyacı mı? Sen o bir o şey var. Peyacı kendi var. Minya dedi. Yetini minya dedi. Ne dedi ki ağrı? Ara sanki. Yönçü tutadı mıydı? Bu tabi ne yapmasın? Nasıl bakın ben şimdi? Evet, nasıl bakın? Değil พยายามสกาโตเมสราจรโกชินจรอมีอนุกรรมยะตรอสมิณะโกราบาลาจรนะพยายามสกาโตราพยายามลิเมียนะสกาโตเรซาสมิณิชินะสกาโตเรเอเมนเอเมนจรจะลีเดียวคนนี้คุยมาอยู่ก็โบเนกาโบเนคุยตัวโบเนก็คุยตัวนี่ก็การมองตัว บริบูรณ์ที่ยากเลยนี่จะทำอะไรเป็นสิ่งเดียวถ้าเป็นยาเอกองที่สุดแล้วจริงๆแล้วเนี่ยโรคกับซีมาอัคคีโกบาเป็นโรคเอเยสเดนดาร์ที่ก็เป็นเอเมนดูจิตดีอะไรอย่างเงี้ยเอเมนอะไรตรงนู้น โอ้ชีวิตเตือนนี่มาเว้ยโปรเฟสเซอร์พยายามมีเนี่ยพยายามสกัดจ่าเลยเนื้อสิ่งนี้เนี่ยจังหวะจรวดนี้เนี่ยตัวจริงเนี่ยโลกกับเนื้อสิ่งนั่นหมายถึงมาโลกกับเนื้อสิ่งส่วนใหญ่ ยินยันก็ยินรู้ก็พิมพ์มาบ้างมีอะไรบ้างปีนี้มีสิ่งส่วนใหญ่ปูตินท่าตลอดเช็คชิ้นที่เด็ดอุบะมาราบินแต่เป็นว่าการจองเตี้ยวก็ไม่ได้เลยอันเก็บนั่นรู้ว่าปีนี้จะเล่นรู้ว่าปีนี้จะเสร็จตู้ปากเปลี่ยนเสร็จตู้จองเช็คชิ้นที่เด็ดดาวปีนี้เนี่ยปีนี้มีสิ่ง อินเดียเนี่ยอินเดียที่สุดแล้วพยายามสกันเลยอะไรพยายามเช็คไปเลยวิ่งอาบิสติยาสก็คือยาสติยาเอเมนวิ่งมีสิ่งสุดแล้วเราเป็นมาตุยอะไรเลยที่ก่อนที่การจีบุตรเสียมาลูกที่ผ่านที่เรามีมาจากไหนลูก ลูกเมียสิ่งนี้เลยไม่มีไหนบุพยาธิคิงก็ลาเร่เมียสิ่งก่อนที่ฟีชี่อาชีระจุนโรดด้วยมียาเร่เอร่าโอ้ชีวิตตีรินิมาพยาธิคิงก็วิ่งเมียสิ่งเป็นพยาธิจอมาพยาธิไทยเราตุยอะไรไหมลูกเมียสิ่งนี้นะมาบุวิ่งเมียสิ่งนี้นิมิบพยาธิจอมาโอ้ชีวิตก็ชีริมนิมา プロフェッティシャヤはやったまやってんやろみんなやりそうだそのロックというやりあともちもちとたたみにベニヤマスプータレネコレネマナースはマッティーニペヤスパドロンちゃうジョンチーとたたみにのこっちねベニヤマスナートレタレマスプレネマ ลงลงเนี่ยชงชาเนี่ยมาตีมาโซโร่พยายามสกัดหัวใจมิดดีเอร่าดมห้องแค่แก่ตุ๊กติ๊กเจ้าลองเนาะดมติ๊กเจ้ามาโซโร่ยงจีดูตาตมีดีกว่าที่ก่อนต้องเช็คชะมาบ้าเปล่าเลยที่นี่ต้องสุขานะฮัมมี่มาโนกี้เดฮาเลลูยา จุนโร่เองบินมาจุนโร่กูขานาเนี่ยมาพยายามจีบุกพยายามจีบุกพยายามจีบุตรเราปะบาลูเดลเลยโอ้ชีวิตเสียบุลเองเนี่ยอะไรจะมุจุนโร่จงจีบุตรตาตัวนี้เนี่ยเบี้ยมาเบี้ยนี่เบี้ยมาเบี้ยนี่ตัวโอ้ชีวิตเต็มอะจุนโร่พยายามเนี่ยพยายามจะพยายามเพื่อนเองเนี่ยพยายามจะเอาใจบี จุนโร่อาเตต้า
ဖယားအလုပ်လုပ်ပါတယ်ယုံကြည်သူသားသမီးတွေဖယားသားချချင်လားဖယားအလုပ်လုပ်ရမယ်ချင်လားကျွန်တော်စစ်တာယုံကြည်သူဤဖြစ်တာကြားပြီဖယားစကားလည်းမကြောက်ဘူးဒီတိုင်းဒီတိုင်းနဲ့နေမယ်ဆိုရင်ကျွန်တော်စစ်တာဖယားဥပ္ပုချင်ပါအလ္လာဟ်ကတောင်းတာအကာဂျာနီကျန်တော့ရအောင်ကျန်တော့ကပတ်တော့ထဲမှာယေရမိအခန်းကြီး36ငယ်ငါကျန်တော့ပါရဲ့ဒီကြည့်လို့ရတယ်ဒရောင်ကြီးကဆောက်ပါမလို့။အော်အငယ်လေးကလည်းဖတ်မယ်။သူကယေရမိနီနေသစ္စာဖာရုကိုပို့ပြီးနေ။ဖာရုဖျားမိလို့မှုတော့စကားတော်ကိုပြောတော်တဲ့အတိုင်းဖာရုဒီစာလနဲ့ကြီးထိုက်။ယေရမိကလည်းနာဒီအဆုခံရဲ့လင်းရသောကြောင့်ပြမလို့တော့မတော်နိုင်။တင်းသွားတော့နာပြန်တော်တဲ့အတိုင်းတင်းဒီစာလနဲ့ကြီးထားတော့အော်ရပ်ရဲ့စကားတော်ကိုအစာဆုံးသောနေ့တွင်ပြမတော်တွင်ရှိတော်လူတို့အာဖတ်လို့အမျိုးသားရေရောနဲ့သာသောဂျူးတဲ့လူအားလုံးအတွက်နဲ့ဖတ်လို့တဲ့ပရိုဖက်ဂျေရမိကတရားဟောတဲ့အခါကျသူအချုပ်ကြီးရောက်နေတယ်ထောင်ကြီးရောက်နေတယ်ထောင်ကြီးရောက်နေတဲ့အခါဣတိလလူများအတန်းတန်းအပီပီကအစာဆုံးသောနေ့ဖျားကြောင့်လာတဲ့နေ့မှာပရိုဖက်ယေရမိပြောတဲ့စကားကြားတဲ့စကားကိုဖာရုကသွားဖတ်ပါလို့ပြောတဲ့အခါဖာရုကအစာဆုံးတော့နေလူအများကြီးမှာဖတ်တဲ့ခါမှာအငြိအငြိဆက်တော့မှာ။အော်အငြိဆက်ပြီးမှာတင်တယ်။သူစားလိုက်ပါသမျိုးဆိုထောက်တဲ့ဖရားရဲ့စကားတော်လို့ကိုရှဗံသာဖြစ်သောဇခိတာမိခာဇာဟီဂျာနီနဲ့အစာဆုံးလို့ဒီဘုံများကြီးမြောက်ပွင့်လို့များကြီးထိုင်ကြောင်းကိုကိုယ်ခေါ်လာတဲ့ကြာများကြီးအဲ့ဒီမှာဟာရုကဖားတဲ့ခါမှာမေခါယဆိုတဲ့ပြောကြတယ်ဒီကတိကျွန်တော်တို့ဒီလိုသားသမီးတွေဖယားကြောင့်လာတယ်နီးရလာတယ်အလူဝင်ပုံမှန်ပြီးတယ်ဆူတောင်းတဲ့ပုံမှန်ရှိတယ်ဖယားစကားကြိုက်လားလူရီအားလုံးထဲမှာမိခါရက်ဆိုတဲ့ပြောကြားတယ်ကျွန်တော်ယုံကြည်သူသားသမီးတွေအိုးစီမီမတည်ဦးစင်ကျွန်တော်တို့ဖယားစကားကြောက်ဖယားရဲ့ဘုန်းကြီးတို့ဘယ်လိုလုပ်လဲတော်တော်ခင်းနေယုံကြည်သူသားသမီးတွေကျွန်တော်တို့အသက်တောင်မှာဘုရားကျွန်တော်ပုံမှန်လာတယ်အသက်တောင်မှာလို့ပုံမှန်ဆက်ကပ်တယ်ဘုရားစပါ့ကိုကြာတယ်ဒီချက်ဆန်စစ်ပါအဲ့မိခါရကြားတာဘာနဲ့ကြားတယ်တသင်းတော်ဘုရားကိုပို့ပြချင်တဲ့ကာတိရဲ့အမေတသင်းတော်ဒီကိဓမ္မောင်းခင်မှာအခုဖြစ်မှာကျွန်တော်ဖြစ်မှာတသင်းတော်ဘုရားကိုလို့လို့တယ်တသင်းတော်ဘုရားစကားပြောတယ်အဲ့အရာတော်မူဒီလိုမှဖယားတော်အနေနဲ့အမျိုးမျိုးအကြက်ကြက်နဲ့ဇာတ်ရည်အကျောစီတန်းလာလို့ပရိုဖက်ဂျေရမိကျိုးတဲ့စကားသူကထွန်နေတဲ့နေတော့ဘာလို့သူခိုင်းလိုက်တာလဲ။ကျမ်းမှာပြောခဲ့ကြတယ်။အဲ့တော့ဣသီလလူကြီးဖယားစကားပြောလည်းမကြောက်ဘူး။ဟောလည်းနားထောင်
ဖျားမလည်းပြန်ပြန်ပြဖျားပြရတာကျွန်တော်ရက်စင်းရဲ့ဇေမင်းကဟောရတော့တော့မကြားရတဲ့တော့ဖျားတယ်ကဘာလို့သူကဖြစ်တယ်ပြီးကျိုးတယ်ဆိုတော့ကျွန်တော်ပြန်ကြည့်မယ် Hesaya akancı çok yeşil çok rakam var. Profet Hesaya da Willin oya bir piyak katıra ziyara Piyak da kini Naro bütü usulü müneyelü Yor rakam var. Profet Hesaya da Cino sire, cino kaymaz, yor rakam var. Prophet Hesaya go akanji chok ngesi ga ara Prophet Hesaya go gyeji ang Hesaya akanji nasse Hesaya akancı nesse hangi yengen yok Profet Hesaya akancı nesse Tavrap yalak no Tavrap yalak dedi duayı kasi kasi dosu de avego çinimu çırlo Anoda Hesaya bu minum muri aday duri büye avego mubu çinimu sibe duala le ne Tavrap yalak le nga cün Hesaya ego cübine kuşa birine hube Nami ambo to aya ro pya chin ga toni balon awet mo we chini ma si be ne to la de de to e ko to pi go ara pya chi ga prophet he sha ya go iti ra lu di go ho le na ma cha ra de to ku re pya me su ma di ma Jiprohe Hesaya Prophet Hesaya wo Juno Sirae su Yore ka ma Prophet Hesaya ba Pya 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 bis ka ko re Ku tong lo ne twa ya me su ma pya ma su ma A yin lo ma Prophet Hesaya Tia ho se ya ti wa bi ti wa bu je twa la bi tia ho ni Ho ni le ko su lo ma ma yong chi na ma ja le so Kudai piang ni semua piang ni piang kain ni. Kudol ni lah, jangan cuma tahu ni palu nak kuara. Tiap orang mah kau kau mungkin kuara mah betul mah. Macam aku betul ni, kudol ni kuara pacar aku. Lulus ke muka dah. Mau sih muka dah berdua. Luak kudol ni dah sih, lulus betul. Mau sih muka dah berdua. Cini cara. Ayer wa mayu chire su liga le sinda ma me da prophet ya ho sia su ma mi mayu chi no ma ya ho sia su ma u no me ti cha le u no le ro ma mi ai lu pya chi ha ba le so ro i ti na ma tu ro phaya ta jin ga ko do no le pya kha na a la อ่าอตุชุนนี่แม้เพียงโลกเนี่ยเยจีละก็เลยพระองค์ก็ตรัสว่าเลยเยจีละจ้ะรอบ่ก้องเนี่ยอาสาสาเนี่ยสาไปโหลเจอเลยอ่ะจ้ะน่ะที่มาไปเนาะครับเยจีละอคันจี
kanji li lo kame kanji li. Da çelo kaya no. Yeye tira kanji li ange. Seninle. เสียงเสียงสะปันนะมูยอมมูเปียวสาสะเกโซสาซงหาลูเมียวเสียงลูยิมสีเนี่ยโคยะเมซูโดมาหินซูโดอะยะตะบะมูซาโดเนียอิติละมูซาโดหินยูโดมูโกซายะมูคาบรอกยะมีโดอิติละลูนีละโคยะเมจาเรตะจะพยาตะจะปูละยะไคละ Prophet Yeshaya o futuro ni kwa kaine. Prophet Yeshaya ro lebi ma thabu ta mi ma kwa kaine. Ara jeri ni le ta chelo kaya no. Jeri akhan ji. Akhan ji nase kon ye ti. Jeri akhan ji nase kon. Lima. Thabra pia jumpa paro ni jiji mi poto jom la yo thabra pia di nga a mino muri a da jule thabu mea bo lo ye tine bine ta lo re ara iti ila lo di go nani ma chara chata miyasi ne mi ka go yas ba po ni da jir ni jaro de mina chuta pa tabi ma to kaine every prophet yiji ji la charo yiji ji la ko tru pyan kha me yiji ji la charo lu yi machine ko ne mo ni ni ma sa pya me lu nya sin ma ara prophet yiji ji la charo phaya ra ma phit le ku tru ma sa le ma pya khan yin ne phaya khan yin ne pa ma a nge a sin na ma pyan chi la lui ma si sa hua chi mu pi le ya cha na ma ma ye ji la kan ji ye ye se na ma ji la ye ye na ya ye se na ma lui ma si a ya na hua chi ko ma pi le ai na ni chuno pi le kha ma chuno ဖျောက်ကိုပြီးကိုပြီးကိုစားချင်တယ်။ဒီလိုတိုင်းဒီမှာအဲ့ဒီပရိုဖက်ကရအရာဒီညီခန်းအရာတွေကတရားဟောရကြာခါချင်းစစ်စစ်အငြိစုံစစ်စစ်ကြည့်တာ။ပရိုဖက်ကောလုံးအဲ့ဒီဒီလိုတိုင်းဒီမှာဖြစ်ရအရာအားလုံးဝဲမှာပရိုဖက်ပြောသူ။သူ့ဘာဖြစ်တာဖြစ်တယ်။ကျွန်တော်ဒီအမေကမှာကြောက်တာ။ယုံကြည်သူသားသမီးဒီ ပြောပူပူစားမယ်ခရယာဘူပူပြီးဒီချေစောစစ်ဝင်းရောဖျောက်ပူပူစားနေစောကိုအီဒီရာလူမျိုးဒီခရယာစကားနားမချရတဲ့နားမထောင်တဲ့ပြောင်းနောက်မှခေါ်ပါချင်သူများကျွန်းကိုခရယာလက်ခံလိုက်အဲ့ပူတော်လို့ပြောတာပါပါဆုံး ကိုများကျွန်းတို့တွားရောင်းတယ်ကိုတို့နဲ့တွားရောင်းတယ်ဆိုတော့ဘာဖြစ်လို့လဲအဲ့တော့ကျွန်တော်တို့ဒီအမေတော်မှာရောက်လာတဲ့ခါမှာကျွန်တော်မြန်ဆင်စားတယ်ဒီဝမ်းမနဲ့ခေါ်တာပိတ်သွားကြည့်ခလက်ပါတော့မယ်စေသာကြည့်တကယ်ကြောက်စရာကောင်းတယ်တော့ ချင်းတော်မှာစိတ်ပေါ်ကိုတောင်းရခုမိမအကျင့်အားလေးစကားပြောပြတယ်။ဘောမနဲ့ခုကပိတ်သွားချင်းခမက်ပါစားမလဲ။ဖျားတဲ့ကင်ကဟိုးရင်းနဲ့မကြပြောရင်းနဲ့နားမထောင်မှမင်းဘူး။ပရိုဖက်ရှင်အောင်လည်းပြတ်ခိုင်းတယ်။ပရိုဖက်ရေစီတော့လည်းပြတ်ခိုင်းတယ်ပရိုဖက်ရှင်ရဲ့ပြီးလို့ပြတ်ခိုင်းတယ်။
yani ne tema, abi ma, yavru falan ne, namı yok ama şimdi, tabuta kana bale, tu miye tu, de ama niye de ama, çünkü onlar o zaman mesela, ya kana. Asa kumba cimber, bu asa kana ba zaman. Eğer tüm bu ama yavru falan ne, asa kumba cimle, sasa mı silo, eğer Mungkin dia memang sama sekarang. Ini dia lebih biasa dengan dia. Biarkan, biarkan. Kau yang macam tu, yang ni kan yang nak kamu. Jadi tu si buta tu milih. Dia pun mana mana ni, aji semua ni semua dia. Pihak tu nak cari, pihak tu pun nak cari. Aduh, mana mana dia? Dia dah boleh. Sono scutone scutate. Te la faccia ella. Te gli dire. Tu so i 15 mesi se non so fatto, e ha non so fatto ella. Me. America ma Cuba non mai ne ne tua share. Sono so la le tua, tu mi ha lo lo. Te lu si sa se da tempo qua. Fuste ne sabi ma alo ne kaum la bi ma ayara ma mamu chilo ayara ma ku ko chilo ayara ma ma chale chono jo ti ko si ta chono ta won ne pya sa po ne ha fuste ne sabi ma ne bi asin pi la ne pya chono ma ti la pya ko du mu sai Hoy ni macam tu, yo ni nama kamu. Woman itu kan pergi macam ni, kena pasal mana? Siapa tu? Dia hari ni ada kaji nasihat, kaji nasihat macam kaji ni. Namu yang jitu so temili, wali so saya ni, wali so amu lo saya ni. Hallelujah. Jenaruh bobo dah ni bobo dah. Ini orang ni dah bawa esok la de. Alun ni dah la susah ni jalan la de. Cina ni mah payahmu. Sekarang macam mana? Di ni la, di sana apa? Yang apa tu ni la? Jom, mana tu kumpa cincin jom la ini? Payah ni mesti sangat ni mah de. Kau ni so sangat mana? Dia buat apa? 这是什么？就那话在讲，这些三十八，从基础到这米的，你在你那在不买那米的，买几那的咯？在家里不米都没法，都得三个不如安的。平常时候，平常时候，就那是把他们供的是吧？三个不如米的。 给莫些在道教，就在那么发落户。莫些你是利息老老涨，嘿涨的嘞，这个都不是那么的，俺娘也压都没有过。俺娘利息老老高的嘛，那边俺爸爸没有，哎呀，怎么爸爸没有？什么？全部这些都不要是那表弟的，妹妹。 莫是个这种妈妈欺负我们的，莫是地里才有关系的，咱那地里，咱那出来地里，地里，没必要的。哎，我阿弥勒干来，我阿弥勒干来了，咱那边不多的。非要是听话，莫是我多的干来，那是那我是没弄弄的阿弥勒才有多的嘛，听话，非要是那多的啦，其他都不用的啦。注意，一地来都没得，一地来都没得过，我怎么家都不用的啦？ Mosi ni ni tu, ni tu ni macam cekai, cekai ni. Biar cekai, biar cekai tu makin besar. Biar cekai tu, biar cekai ni kan mah, mungkin kita sedo, luar ni. Biar cekai tu makin besar.
ပြတ်ချင်ရုပ်ဒီဆွေမြောက်ပန်းကြီးလေးစမှာအားလိုက်အငယ်ဆက်ပါဘုရားဘုရားလည်းဆေးဆုံးပါပဲအဲ့တော့မောရှိမိနေလုံးလုံးနေတဲ့အောရှိမိတည်ပြီးတော့မှာမောရှိပြတ်ကုန်ပြုတ်နေတာမောရှိမိနေလေးရတဲ့စမှာလည်းကြာရတယ်အငယ်ပါလေဗျာအာမင်ဘုရားစကားပြောမယ် ဒီလိုအကျင့်ဘုရားကိုယ်တော်ကျင့်လို့နေလို့ဘုရားအမှုတော်ဒါကချင်းနဲ့တယောက်နေတာကျွန်တော်တို့ယုံကြည်သူသာသမိတွေဖုတ်ခင်ပါစို့အဲဒီတော့ဒီမှာလုပ်နေမှာဖျားလို့အခုခင်ပါသက်ရှိလို့ဒီမှာတော့ကျွန်တော်ခင်ပါစက်စင်းလို့လို့နာစရတီဘုလို့လေ ကိုစီကိုစီအားလုံးတက်ပြင်းရတဲ့မှာဆိုတော့တက်ရှိတယ်အဲ့တော့မရှိဘူးဆိုတဲ့မှာမတို့ရှင်နေပြီအဲ့ဒါတိမပြလို့ဘာပြတာလဲကဲမဘုခံချင်းလေးအငယ်ချက်ကစကူကပြန်ပတ်ချလိုက်ပီဒီယူနဲ့ဇာလီရဲ့ဒီပိုင်းမှာဘုဘက်ကဘုရင်းရဲ့ဆိုရဲခါမှာလေမုန်တိုင်းရဲ့ခါမှာပီဒီယူက ငယ်ငယ်ရတဲ့ဟေရုံကသာပြင်းပြချင်းမသာတက်ပြသာဘယ်လိုလိုက်လိုက်မလို့ထိရမယ်ဘယ်လိုသွဲမယ်လို့ထိရမယ်ဆိုတိပြတော်ကသာငါတော်ရဲ့ကဲစမှာသူသွားတော့ဒီရောက်မှောက်တော့ဒီရောက်မယ်လူဒီအားလုံးအဲ့မှာသူချင်းကြည့်တော့ပေါင်းပေါင်းအေးကျော်တယ်မနုသူမလို့နေတဲ့စီမှာစတင်ကြည့်တော့ကတော့သွားလို့မရှိဘူးငါလုံးနေတဲ့အချိန်ဆိုတော့ဆက်ဆက်ပြောင်းမှာဒီလို ကောင်းကောင်းပြည်ကြီးလုံးဝမတက်နိုင်တော့မှာငါနာဆိုလို့ဘခုခါချမ်းနေမှာမူတော့ချမ်းပါလို့ပါလို့ဆိုမှာစတင်ကြည့်တော့ချမ်းမှာလက်ကိုကောင်းချင်မှာငင်သွားရဲ့ဆိုတော့ကြက်တာပြည်ချစ်တော်မင်းရဲ့ရုပ်ရှင်ရုပ်ငင်ကူမှာတော့မြတ်နာတော်နဲ့တက်နိုင်ငါလုံးမယ်ဆိုနာဆိုလို့လူတွေသွားတယ်ဖျားတယ် ကောင်းကောင်းအိပ်တော်ပါမယ်ပီတီယူလေပေါ်မှာကောင်းကောင်းနာစရမတိမချင်းကျွန်တော်ကောင်းကောင်းအိပ်တော်ရုပ်ကြည့်စုံမိသားစုအားလုံးနဲ့မှာပြည့်စုံပါစေနာစရမတိငါတို့တကယ်ပြီးတော့ကောင်းကောင်းနဲ့ပါပဲညနေကြောက်ကြပါ ခရီးစားကြတယ်။ဒီစားသမီးတွေမေးလာလို့ညာလာလို့မေးလာလို့။အိုးရှိနေတယ်ခရီးစားကြတယ်။ဒုက္ခရောက်။အိုးရှိနေတယ်ခရီးစားကြတယ်။ခရီးစားကြတယ်ဒီကောင်တွေ။ရောက်စားတဲ့ပြည်ပေါ်ကနေရာကြီး